အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ Train Entertainment ကနေကြိုဆိုလိုက်ပါတယ်ကျမတို့ကိုတင်ဆက်ပေးမှာကတော့ Moscow တော်ချိုးရေးသားထားတဲ့နာသန်ဆိုတဲ့သရော်စာလေးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်တင်ဆက်ဆိုချင်မှခေါင်းဆာလာနဲ့မှာဖုန်းတော်အလျာကဂုံးကျော်တတာမကရှိလျာသောမော်တော်ပီကယ်မင်းသည်နေကမျက်မှန်ကိုတက်လျက်ဘဲချေပေါ်ညာချေထက်လက်နက်ဘက်အားဘတ်စကာမတ်တန်၏ထိုင်ကုန်လက်တန်းပေါ်တွင်တင်လျက်ဆန်းဆန်ကြီးထိုင်တော်မူနေလေ၏သူ၏ခြေတော်ရင်တွင်မျက်နှာသည်မျက်နှာငယ်လေးများဖြင့်စောင့်ဆောင်ထိုင်လျက်ရှိသောတင်ကိုကိုနှင့်ဆိုမင်းတို့အားကျေးတော်မျိုးကျွန်တော်မျိုးတို့အပေါ်တနာကယူနာအပြည့်ဖြင့်စောင်းငဲ့သည့်စကြောဝရင်းမင်းကအကြည့်မျိုးဖြင့်နေကာမျက်မှန်ကိုလှက်တစ်ချက်အကဲခတ်လိုက်သည်တရားရုံးသွားရင်ဒဏ်ကြီးလဲဆောင်ရမယ်ဆိုင်ကယ်လဲသိမ်းခံရမယ်အခက်မသိရင်လူပါထောင်ချသွားနိုင်တယ်လူပါထောင်ချသွားနိုင်တယ်ဟူသောစကားဆုံးတွင်တင်ကိုကိုနှင့်ဆိုမင်းတို့၏မျက်နှာကလေးများမှာစည်းရက်လောက်သာသာအိုသွားကြ၏ခြေလက်တော်ရမှာဆိုင်ကယ်ဂရီသမားလေးများအဖို့ထောင်းဟူသည်ကငရဲကြီးရှစ်ထက်အလားထင်မှတ်ထားသောနေရာဖြစ်သဖြင့်သူတို့သည်တုံတုံလှုပ်လှုပ်နှင့်မော်တော်ပီကယ်မင်းခြေသလုံးကိုပင်စုပ်ကိုင်မိလိုက်ကြသည်ရွာထိပ်ကားကနေရွာတွင်းသို့သာဂရီဆွဲနေခဲ့ကြသည့်သူတို့နှစ်ဦးသည်ဦးလေးအီထွန်းကသူ့မိမကြီးဒေါ်တင်လုံးမျိုးစေးုံနှင့်တမန်ရရန်သူတို့ကိုခေါ်သဖြင့်ငွေကလေးနဲ့မျိုးမျိုးမြမြရပြန်တော့လိုက်လာမိခြင်းဆိုင်ကယ်အော်တိုဗမာအပြည့်စုံပါလေရဲ့ဆပ်ပလိုက်ချဲဟူသောအရာနဲ့တွေ့သောအခါမော်တော်ပီကယ်မင်းတရားကသူ့ဘေးမှလက်နက်ကင်များနဲ့အတူလက်ပြတားသဖြင့်ယခုလိုခြီတော်ရင်ဝစ်စင်နေရခြင်းပင်မင်းတို့ဆိုင်ကယ်ကဘွက်ပေနေလို့ဖမ်းတယ်ကွာဘွက်တော်ကလာသည့်ဆိုင်ကယ်ဘွက်ပေနေလို့ဖမ်းသည်ဆိုသည့်ပြချက်ကိုသူတို့မှစောတကတက်ခွင့်မရခဲ့ဆိုင်ကယ်လိုင်စင်လူလိုင်စင်ပါလားအင်ဂျင်နုံးပေါ်တွင်ဒီနေ့ဝင်ရောတာရှိသောဤတရုတ်ဆိုင်ကယ်စောက်စုံများတွင်အပေမှာလိုင်စင်ရှိအပ်နေဤဆိုင်ကယ်ပင်အုံနာကိုကျော်အားတရက်နှစ်ထောင်ပေးနေရသောသူတို့မှာအပေမှာရင်မောင်းလိုင်စင်ရှိအပ်နေတခုတော့ရှိတယ်တင်ကိုကိုနဲ့ဆိုမင်းသည်မျက်လုံးလေးပေကလပ်ပေကလပ်နဲ့မော်တော်ပီကယ်မင်းအားမော်ကြည့်လိုက်ကြသည်မင်းတို့တရားရုံးလဲသွားเสียမလို့သုံးတော့အခုတန်းဆောင်ရင်ငါကြည့်ချက်လှုပ်ပေးလိုက်လို့ရတယ်သုံးတော့နှုတ်စလုံးနှုတ်မှာတပြိုင်နဲ့ထွက်သွားခြင်းနှစ်စီးသုံးသောင်းကိုပြောတာမဟုတ်ဘူးတစ်စီးသုံးသောင်းတော့ကျွန်တော်တို့မှမပါလို့ပါဘူးကြီးရေကယ်ရီကတော့တယောက်9,000ပဲရလာတာပါတောင်းပန်ပါတယ်ဘူးကြီးတင်ကိုကိုကညောင်းနှန်းတော့အတန်လေးဖြင့်ပြောရင်လက်အုပ်ပင်ရောင်ရမ်းချီလိုက်တင်ကိုကိုလက်အုပ်ချီသဖြင့်နဘေးနားမှစိုးမင်းကလည်းဂမန်ကဒန်လက်ဆယ်ပြအုံမှုလေးရဲ့နှစ်ယောက်သောဆိုင်ငယ်ကယ်ရီသမားတို့ပူဇော်ခြင်းကိုခံနေရသည့်မော်တော်ပီကယ်မင်းသည်စိတ်မတက်မသားဖြင့်တပြင်းချလိုက်သည်9,000ကတော့မကြက်ဘူးကွာဒီစစ်စင်းနဲ့ကြိုက်တာတော့မကြိုက်ဘူးပေါ့ဘူကြီးရဲ့ဒါပေမဲ့ကို့တရွာသားချင်းဆိုတော့လေမင်းမေကလွားမင်းတို့ကြိုက်တာမကြိုက်တာငါစိတ်ဝင်စားဘူးငါကြီးမကြိုက်တာကိုပြောနေတာကွဟိုမှာငါတို့ supply ချက်ကိုလုံခြုံရေးယူပေးနေတဲ့အကောင့်တွေကိုပါညနေကြခွဲရန်ပေးရအောင်မေမော်တော်ပီကယ်ကခလန်လန်းမှတနက်ကင်ထားသောစစ်သားများကိုမင်းငော့ပြလိုက်မိမိတို့နေဘူးဆက်ကစီကုံလက်ပွန်ဂီယာထိုးဒူးချောင်းအောင်ဆိုင်ကယ်ဂယ်ရီမောင်းရသမ ्या ကိုအရိတ်ထဲခြေခြေတိုင်းအစတခံနေရင်မှမကြိုက်ဘူးဆိုလာသူမော်တော်ပီကယ်မင်းအားတင်ကိုကိုရောဆိုမင်းမှာအတနာခံသောမျက်လုံးများဖြင့်ကြည်လိုက်ကြသည်ဟိုလေအဲ့9,000တောင်မှအပြန်စီဘူး1,000ချမ်းပြီးတင်ကိုကိုစကားပင်မဆုံးလိုက်မော်တော်ပီကယ်မင်းမှာစိတ်မရှိစွာဖြင့်မတ်တပ်ထားရလိုက်သည်ကဲဒါဆိုလဲဆိုင်ကယ်သိမ့်မယ်ကွာချက်လန်ဖြတ်မယ်တရားရုံးရောက်မှရှင်ခဏနေပါဦးဘူကြီးရဲ့ဒီမှဒါလေးပါပါသေးတယ်တင်ကိုကိုကသူ့ခါးကြားထဲတွင်လိန်ထားသောအရာလေးကိုလက်ပွားပေါ်တင်ကပြလိုက်။ကီးပတ်ဖုန်းကြီးပဲကွ။မင်းတို့က Android ဖုန်းလေးပါလေးတောင်ကင်ကြတာမဟုတ်ဘူး။ဒါလေးကလည်း2,000ခွဲတော့တန်ပါတယ်ဘူကြီးရဲ့။ဒါလေးနဲ့ဆိုဘူကြီးတို့ကြိုက်သွားမှာပါ။မော်တော်ပီကယ်မင်းကတင်ကိုကိုလက်ထဲမှာကီးပတ်ဖုန်းလေးကိုယူကဖိမြန်ကောင်းမြန်ကြည့်လိုက်။တော်တော်ဆောက်လို့ရှုပ်တဲ့တော်သားတွေကွာ။တင်ကိုကိုနဲ့ဆိုမင်းကတော့မော်တော်ပီကယ်မင်းနှိမ်ချောက်ဆဲဆိုတန်းကိုမနာနိုင်။သူတို့မျက်လုံးများကမော်တော်ပီကယ်မင်းဘောင်းမီရဲ့အတွင်တင်းစီးထားသည့်သူတို့၏ဆိုင်ကယ်တော့နှချောင်းကိုသာစိုးရင်တကြီးဖြင့်ဒီတစ်ခါတော့လှုပ်ပေးလိုက်မယ်နောက်တစ်ခါဆိုဥပဒေအတိုင်းသွားမှာကွမင်းတို့ကောင်တွေတတိထားတင်ကိုကိုတရားထိုင်းတွင်အလုပ်လုပ်နေသည့်သူ့နှမနှင့်ဆက်သွယ်ရန်မကြခင်ကမှအရေးကြဝယ်ယူထားသည့်ကီးပတ်ဖုန်းလေးသည်မော်တော်ပီကယ်မင်း၏နောက်ထပ်ဘောင်းမီအိတ်ထဲရောက်သွားပြီဖြစ်သည်တင်ကိုကိုနှင့်ဆိုမင်းက9,000နံတရားတရွက်ကိုကမ်းပေးလိုက်သည့်အခါမှမော်တော်ပီကယ်မင်းလက်ထက်မှသူတို့၏တော်နှချောင်းတွဲလောင်းလေးကိုမြင်တွင်ရတော့၏။ယေရှုရှင်မော်တော်ပီကယ်မင်းသည်ဆိုင်ကယ်တော်တွဲလေးနှချောင်းအားတီကြီးခံရသောဖုံးတရေတော်အပြည့်ဖြင့်စွန့်ကျဲလိုက်သည်ကိုတ
တင်ကိုကိုတို့နှစ်ဦးသာလက်နက်ဖက်ဖြင့်ယူသေးဝတ်တော်စွာလက်ခံယူလိုက်လေသည်ထို့နောက်ဆိုင်ကယ်ကိုစီပေါ်သို့တိတ်ခွာဤဆန်နိုဤဦးကနေမောင်းထွက်လိုက်မြို့ပြင်လက်ခွင်ထိတ်သို့ရောက်တဲ့နေ့တင်ကိုကိုသည်ဆိုင်ကယ်ကိုထိုးရလိုက်သည်နောက်မလမကမ်းမပါလာတော့ဆိုမင်းကလည်းဆိုင်ကယ်ကိုရက်လိုက်သည်သူတို့နှစ်ဦးသာမျိုးလုံးချင်းစုံအောင်ကြည့်လိုက်ကြ၏ထို့နောက် လေကွင်းမှာတိုက်ခိုက်လာတော်လေကိုရင်ပမြမောက်တီအထိရှူသွန်းလိုက်အပြီးရှိသမျှအင်အားတို့ကိုစူးစီးကလေကွင်းစိတ်များစီမျက်နာမူလျက်ပြိုင်တူအော်လိုက်ကြတော်သည်မအီလို့မင်းအောင်လိုက်ကွာအီမီတော့နာကြီးမူရိုအတန်သည်အာကာတပေါင်းအထိပြန့်လွင်စေတော်သည်အထက်ပါကြောင်းရခဲ့သူပဲသူပါသူဘလောက်ပွဲတွေအမြီတွေပဲပေးပေးမင်းအောင်လိုက်အတွက်ကျွန်တော်တို့ပြည်သူတွေရဲ့ပေးထားတဲ့တခုတည်းသောနာမည်အကြောင်းကိုလည်းဆောင်းပါရှင်ဆွေ
ပြထားပါရယ်။ဆောင်းရသည်ဤမြောက်ပြန်လေသည်ကလွန်စွာမှအေးဆက်ဆူရှာလာကြ၏။အမိုးကအောက်ဝဲအနှွေးထဲနေဆောင်းတဲ့နေရသူများပင်လည်းနာဖျားမကျန်းဖြစ်တတ်သည်လင်။စကွေးရှောင်မိသားစုတို့၏ဆောင်းကာလညရေးညတာဒုက္ခများဆိုလင်တော့ပြောပဲရှိလိမ့်မည်မဟုတ်ပါကြ။စာကစား၏ရက်စက်ရုံမှမူအပေါင်းကပြည်သူတို့၏အသက်အိုးအိမ်စီစဉ်မှန်သမျှကိုမင်းနှင့်တိုက်ရွေးတပုံဘူရိုစာထိုး၏တနည်းဖြစ်စည်းကြံတိုင်းဖြစ်စည်းနေကြတော်သည်တကားကျုပ်လည်းမြမပြည့်ရဲ့အစဉ်ကန်းတော်တော်ဘဝ၏အကြောင်းစဉ်းစားရင်းမဲဆွေကြီးကိုဖုံးအိမ်ဘက်သို့ထွက်လာခဲ့သည်ပေါ့ကိုဖုံးဒီကဆောင်းရသည်နေအောင်ကြီးကိုခံစားနေကြ၏ကိုရွှေဖုံးဘာစာရီပတ်ပြီးသဘောကျနေတဲ့တုံးပြတယောက်ထဲနေရင်ပြုံပြုံကြီးလုံနေလိုက်တာဟာလာလေပြဆိုင်သူကြီးရင်းနှွေးချမ်းတော့အောင်ကဲဘလို့လဲကိုပုံအကျဉ်းသားတွေလွတ်တာတွေဟိုလူဒီလူတွေကိုဟိုဘက်ဒီဘက်ပေးတာတွေနဲ့စကစာကြီးရဲ့အလုပ်အရွေတွေအကြောင်းပြောစမ်းပါအောင်ဗျအေးဗျဆိုင်သူကြီးကကျိုးလဲအခုပဲအဲ့ဒီအကြောင်းတွေဖတ်ရင်အတွေ့ရောက်နေတာဗျဒီမအာလာတို့လှုပ်တဲ့လှုပ်ွက်တွေကတော့ဆက်ရလာချင်းအဆော့ဆော့လှုပ်ခဲ့တဲ့အကွက်တွေအတိုင်းပါပဲပြင်ပနိုင်ငံတွေရဲ့ဖိအားတွေတင်လာရင်အကျဉ်းသားတွေလွတ်ပေးမယ်ပေါ့အဲ့ဒီတဲလူတီများတဲ့နိုင်ကျင်နေနဲ့နိုင်ငံခြားသားအချို့ထဲ့ပေးပြီးအများစုကတော့ပြစ်မှုမျိုးစုံသမားတွေများပါတယ်လေအခုလက်တလောလွတ်လိုက်တဲ့အကျဉ်းသား9000ကျော်မှလည်းနိုင်ကျင်က50ကျော်လောက်ပါတယ်လို့ပဲဖတ်မိတာပဲလေအဲ့ဒါကိုပဲကမ္ဘောဒီးယားနိုင်ငံရေးဝန်ကြီးအာဆီယံအထူးကိုယ်စားလှယ်စုစုကြီးကကြေညာချက်ကြီးတွေထုတ်ပြီးကြိုဆိုနေပြန်ပါရောလားသူလည်းမအားလာကြီးပြီးတဲ့ဘွဲတွေပါတယ်လိုချင်လို့လားမသိတာပဲကိုပုံရဲ့ဘာလဲအချက်ဖို့ထက်ပေးစင်တာမျိုးလားဗျစာဂျီရိုက်ဂူမာသည်စီသူရိုက်ဂူဖြစ်ဖြစ်ဝါတာနာဘီမာသည်တီတီပြန်ချီဝါတာနာဘီဖြစ်ဆိုတာမျိုးလားမဟာလာရဲ့အကျဉ်းသားဘဝကလွတ်မြောက်သွားတဲ့ဩစတြေးလျကြီးကတော့မဟာလာတို့တတိုက်ကိုအယူနဲ့လူယုံမှများလို့ပွဲပေးလိုက်တယ်ဆိုကိုဖုံးရဲ့ပွဲပေးတယ်ဆိုလို့စာရေးသူကြီးဥပုပ်ဦးကြောင့်တတိယမေးသေးတယ်ဗျဘိုးတော်မင်းတရားအထွတ်ထိပ်မရောက်မီမင်းသားမောင်ဝိုင်းဘဝနဲ့အိမ်နေဆန်စင်ကစင်စင်ရရနေခဲ့ရတာပေါ့လေအလိကာလာရီတို့ကမင်းသားလေးများကိုလောက်ကန်ကျွေးမွေးတဲ့သူတွေတဲ့ရွှေလေးဆိုတဲ့လူတယောက်ပါတယ်။အဲ့ဒီမင်းသားဘရင်ဖြစ်လာတဲ့အခါကျတော့ရွှေလေးတို့လည်းရာထူးရာကန်ရလာတာပေါ့။ရွှေလေးကစာမတက်ပေမတက်ပေမဲ့ဝန်ထောင်မင်းဖြစ်လာတာပေါ့လေ။ဒီနေ့တော့သူ့မိမကိုတိုင်မင်တာပေါ့။သူ့မှာဘာအရာရှိပဲဖြစ်ဖြစ်ငယ်နာမယ်ရွှေလေးကမပြောက်ဘူးဖြစ်နေတယ်ပေါ့လေ။တန်တော်စင်မင်းဦးရွှေလေးနာဂန်တော်မင်းဦးရွှေလေးပေါ့ဗျာ။ဦးရွှေလေးလိုချင်တာကနေမျိုးကျော်ကောင်းတို့သူတို့မင်းကြီးမဟာသူတို့မရာစာကြောတင်တို့လိုမျိုးပေါ့ဥရွှေလေးမိမကလည်းအိမ်တော်ပါငယ်ချွန်းရင်းပဲဘယင်ကိုရှောက်ပေါ့လို့အကြံပြုစတဲ့အဲ့ဒါနဲ့ဥရွှေလေးလည်းဘယင်ကိုနဘူးနစာလှုပ်တော့တာပေါ့ဘယင်ကလည်းစမတက်ပင်မတက်ရွှေလေးကိုပွဲပေးတဲ့ကိစ္စအရှင်ပြလဲနားလည်မဲ့ပုံမပေါက်တာတည်တယ်လေပွဲမီပြီးတယ်ဆိုတာစိတ်ရိုးထတိုင်းပေးလို့ရတာမဟုတ်လေတော့ဘယင်ကရွှေလေးကျင်းတဲ့အောင်ပေါ်ဦးစီမံပေးလိမ့်မယ်လို့ပြောလို့လိုက်တာပေါ့ပြီးမှဘယင်ကဥပ္ပိုလ်ဦးခေါ်ပြီးအကျိုးကြောင့်ရှင်းပြပြီးရွှေလေးကိုငယ်နာမည်ပြောင်းမဲ့ဘွဲတစ်ခုပေးလိုက်ဖို့ပြောတာပေါ့နောက်တနေ့မှဥရွှေလေးကိုမင်းတရားကြီးအမိတ်ဆိုပြီးဥပ္ပိုလ်ဦးကဘွဲအမိတစ်ခုပေးလိုက်တဲ့ဘွဲအမိကသူဝန္ဒာတနူတယ်လေဥရွှေလေးလည်းပြောသွားတာပေါ့အခြားမတ်တွေနဲ့တွေ့တော့လဲသူ့ကိုဝန်းတော်မင်းဥရွှေလေးလို့မခေါ်ကြတော့နဲ့သူ့မှာမင်းတရားကြီးပေးတဲ့ဘွဲအသိရှိနေပြီသူ့ကိုခေါ်မဲ့ဆိုဝန်းတော်မင်းသူဝန္ဒာတနူလို့ခေါ်ကြလို့ပြောတာပေါ့သူ့စကားကြားတိုင်းအမတ်တွေကရဲကြတာပေါ့လေကြာလာတော့ဥရွှေလေးလည်းတင်္ဃာမကင်းတာနဲ့ရင်းနေတဲ့အမတ်တယောက်ကိုမေးကြည့်ရတာပေါ့အဲ့ဒီတော့မှဥရွှေလေးလည်းရှင်းသွားတော့တာပေါ့သူဝနာကရွှေဓနုကလေပါလိလိုရွှေလေးလို့ဖွဲ့ပေးထားတာကိုအခုလည်းမအလာကပေးထားတဲ့ဘွဲတွေဆိုတော့ကမအလာစစ်ခွေးဘောမအဆောရှိတာတွေပဲဖြစ်မှာပါသူပါသူဘလို့ဖွဲ့မြည်တွေပဲပေးပြီးကျမတို့ပြည်သူတွေအနေနဲ့ကတော့မအလာကမအေလိုမအေလိုကမအလာပဲပေါ့မဟုတ်ဘူးလားဟုတ်ကဲ့ပါရှင်ကြည့်ရှုနာဆင်ပြီးခဲ့ကြတဲ့အတွက်ထူးပဲကျေးဇူးတင်ရှိပါတယ်။
ကျမတို့ရဲ့ channel လေးအားနိုင်ငံရေးနဲ့ပတ်သက်တဲ့စိတ်ဝင်စားဖွယ်အကြောင်းအရာများနဲ့ဗုဒ္ဓတရားဝေယျများကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက် like and subscribe လုပ်ပြီးအားပေးခဲ့ဖို့တောင်းဆိုလိုက်ပါရစေနော်။မင်္ဂလာရှိသောနေ့ရက်လေးကိုပိုင်ဆိုင်နိုင်ကြပါသေးရှင်။